ဒီမှာကြောင်မြင့်ရနာအချောထဲကဏဖွင့်ပြလာဖို့နီးမျိုးစုံနဲ့ကြိုးပမ်းနေကြပေမဲ့ပြပဝဲယူသူတွေကတော့ကြောင်မြင့်အရင်ထဲတွေကိုသာဝဲယူမှုမြင့်တက်နေကြပြီအချောထဲတင်ပို့နိုင်ခြင်းမရှိသေးဘူးလို့သိရပါတယ်တတိယကြိမ်မြောက်ပြုလုပ်မဲ့ရန်ကုန်ပြည်ပြည်ဆိုင်ရာကြောင်မြင့်ရနာအချောထဲနဲ့လဝိရနာပြပွဲအတွက်ဇန်နဝါရီလ2ရက်နေ့ကပြုလုပ်တဲ့အကြိုတင်စာရှင်းလင်းပွဲမှာပြောဆိုခဲ့တာ
ညီမเจ้าမြတ်ရဲ့နာတွေကိုပြပကိုတင်ဖို့တဲ့အခါမှာအရင်ထဲတွေကိုဒါတင်ဖို့ကြပြီအချောတဲ့တင်ဖို့နိုင်ခြင်းမရှိတာဟာကိပကဝယ်ယူသူတွေကညီမเจ้าမြတ်ရဲ့နာတွေကိုအချောထဲထက်အရင်ထဲကိုဒါဝယ်ယူလို့ကြတာကြောင့်ဖြစ်တယ်လို့ပြောပါတယ်နိုင်ငံတော်အချင်းမှုကြည့်ပါမယ်ပွဲကိုဒီအတင်းခွေတဲ့ချင်းမှုချင်းပါတဲ့ပွဲတွေမှာပါเจ้าမြတ်နာအရင်ကိုပဲဦးစားပေးလို့ကြတာများပါတယ် เจ้าเมียนะโชเดรถเต็มมาได้แม้ทั้งงานแต่เจ้าเมียกุมเนี่ยเนี่ยญาติในงานเนี่ยเจ้าเมียกูอย้ายแต่ဖြစ်ပဲစိတ်ဝင်စားကြလာများပါတယ်ဘာဖြစ်လို့လဲဆိုတော့နီးပညာအရလည်းအများကြီးလုံနေသေးပါတယ်အဲ့ဒါကြောင့်မလို့သူတို့တိုင်ကအကျန်းတဲ့ဝယ်သွားမယ်သူတို့တိုင်ပြည်မှာเจ้าเมียအချောတွေကိုပြန်လည်းပြုလုပ်မယ်ပြုလုပ်ပြီးမှဈေးတွေကလည်းအများကြီးကိုကွာဟသွားပါတယ်အဲ့လိုပြန်ပြီးရောင်းချပါတယ်ညီမเจ้า
ဆိုပါတယ်။ဘာဖြစ်လို့ဆိုတော့ဒီရဲ့ကြောင့်မြေအရင်ဈေးခွက်ကိုနိုင်ငံတကာကပဲစိတ်ဝင်စားတယ်။ဒါပေမဲ့ပြည်တွင်းမှာဒီရဲ့ကြောင့်မြေအချောတွေကိုကောင်းမွန်မွန်ဖြစ်ထွန်းလာမယ်ဆိုလို့ရှိရင်နိုင်ငံတကာကြောင့်မြေကုမ္ပဏီတွေကဆိုလို့ရှိရင်အရင်ချောရိုက်ဈေးခွက်တဲ့အချောဈေးခွက်ကိုပို့ပြီးမှစိတ်ဝင်စားလာမှာပါ။သူတို့အချောတဲ့ကဏ္ဍဖွံ့ဖြိုးတိုးတက်လာမယ်ဆိုစီပြည်တွင်းမှာအလုပ်ကအခွင့်အလမ်းတွေလည်းအများကြီးရရှိလာမယ်။ကိုတိုင်းပြည်ကထွက်တဲ့ကြောင့်မြေကုန်ချမ်းဟာတိုင်းပြည်မှာလည်းတယ်မဲ့ရောင်းချနိုင်တဲ့အတွက်ကြောင့်ရဲနာကွန်တွေလည်းတိုက်ပြီးတော့အများကြီးရမှာဖြစ်ပါတယ်။မြန်မာနိုင်ငံကကြောက်မြတ်ယတနာအချောထယ်တွေကိုပြပနိုင်ငံတွေလောက်မထုတ်လုပ်နိုင်သေးပေမဲ့မြန်မာနိုင်ငံကကုန်တယ်တွေအနေနဲ့အချောထယ်တွေကိုထုတ်နိုင်ဖို့စ조사လှုပ်ဆောင်နေကြတယ်လို့ကြောက်မြတ်ယတနာလုပ်ငန်းရှင်များအသေးရန်ကုန်ကဗန္နာရေးမှုဦးတီဟာတင်းကပြောပါတယ်။မထုတ်နိုင်တဲ့အကြောင်းရင်းနဲ့တမီးဒီပညာလိုအပ်ချက်တွေပေါ့ပေါ့နော်။ဒါကလေးလည်းရှိပါတယ်။နောက်ပြီးအခုဆိုရင်တမီးဦးတို့ဒီ jewelry design နဲ့ပတ်သက်တယ်ဆိုရင်အရင်တော့တော့ဦးတို့ကလက်နဲ့ပဲဒီ issue တွေကိုလုတ်ခဲ့ကြရတယ်ပေါ့เนาะပြီးတော့နောက်တစ်ဆင့်အနေနဲ့ဥကမှုလောင်းတယ်တွေလုတ်ခဲ့တယ်ပြီးတော့အခုဆိုရင်သမီးရဲ့ဟိုခက်ကပြောင်းလာတဲ့ခါကျတော့ဒီကွန်ပျူတာနဲ့ဆွဲတဲ့ 3D CAD design တွေပေါ့เนาะအဲ့ဒါတွေကကွန်ပျူတာကနေဒိုင်းရိုက်ထုတ်ပြီးတော့မှလုတ်ကြတာပေါ့အဲ့ဒါအခု browser အနေထားမှာတော့ပို့ပြီးလဲကောင်းတယ်ဒါပေမဲ့လို့သူပုံကြစီတွေအနေငယ်ပို့တာတွေရှိတယ်ပေါ့เนาะမြမကြောက်မြေရနာအချောထယ်တွေကိုပြပကဝယ်ယူသူတွေစိတ်ဝင်စားလာအောင်ပြပွဲတွေကိုပြုလုပ်လာတာမှာအခုချိန်နဲ့ဆိုရင်3ချိန်မြောက်ရှိပြီဖြစ်ပါတယ်။ကြောက်မြေရနာအချောထယ်နဲ့လက်ဝယ်ရနာပြပွဲကိုတော့ဇန်နဝါရီ10ရက်ကနေ13ရက်နေ့အထိရန်ကုန်မြို့ပြည်လမ်းမှာရှိတဲ့ Lotte Hotel မှာကျင်းပပြုလုပ်သွားမှာဖြစ်ပြီးတော့ကြောက်မြေရနာနဲ့ပတ်သက်လို့ပညာရေးဆိုင်ရာဟောပြောပွဲလေးလံပွဲနဲ့ဒီဇိုင်းပြိုင်ပွဲတွေပါဝင်မယ်လို့သိရပါတယ်။ကျွန်မကတော့လက်ရနာပို့ပါ။